အားလုံးပဲမင်္ဂလာပါအောင်မြင် YouTube Channel ကျေးဇူးပါတယ်ပြီးခဲ့တဲ့ဘက်ကအဲသုံးလုံးခွေပေါ့နော်ထွက်မသွားတဲ့ကိစ္စရောကျွန်တော်ဗီဒီယိုဖိုင်ကြီးလုပ်ဖို့အားနည်းနေတဲ့ကိစ္စရောအားလုံးတောင်းပန်ပါတယ်ကျွန်တော်ကလင်နာကိစ္စလေးတွေ live လုံးနေတာနဲ့ရှာဖွေနေရတဲ့အချိန်မရတာနဲ့နော်အဲ့တို့ဒီမနက်ညီကိုညညီကိုပေါ့နော်မနက်ဒီလိုညီကိုညနေညီကိုဖတ်တယ်အားလုံးပေါင်း7ကျော်လောက်ရှိရပေါ့နော်ကျွန်တော်ရှာထားတာရှိဒီမှာလည်းမှန်ထားတာရှိရပေါ့နော်လောလောဆယ်ညီကိုထွက်လို့ရှိရင်တော့အဲ့အောက်မှာ169ဆိုတဲ့အခွေထွက်တယ်ပေါ့နော်ဒီမှာ126ကိုဆိုပြီးတော့ညီကိုထွက်တယ်တပင်2ပင်3ပင4ပင်5ပင်ဒီမှာတော့99ဆို6ပင်မြောက်မှာထွက်တယ်ဒီတပင်မဲ6ပင်မြောက်မှာထွက်တာဗျကျန်တာအကုန်လုံးကဟိုပြောရင်တော့တခုမှမဖောက်ဘူးပေါ့နော်တပင်မှမဖောက်ဘူးဒီမှာကြည့်ကျွန်တော်ဒီပေါ့နော်99ဆိုပြီးထွက်တယ်ဒီမှာ9645ဆိုပြီးတော့9645ဆိုပြီးဖြစ်တယ်ညီကိုဖြစ်တယ်ဟောဒီအောက်မှာ99ဆိုပြီးထွက်တယ်ဟောဒီမှာ98ဆိုပြီးတော့ထွက်တယ်ပေါ့နော်ပြီးသွားပြီဆိုရင်ဟောဒီမှာ3943ဆိုပြီးဖြစ်တယ်အဲ့မှာ89ဆိုတဲ့ခုမှာ00ဆိုပြီးထွက်တယ်ပြီးသွားရင်ဒီမှာ3939ဆိုတဲ့ညီကိုထွက်တယ်တပင်2ပင်သူ့ရဲ့2ပင်မှာ98ဆိုပြီးတော့89ခွေထွက်တယ်ပြီးသွားရင်ဒီမှာ98ခွန်ဆိုပြီးထွက်တယ်98ခွန်သူ့ရဲ့အောက်မှာတပင်တပင်3ရောင်မှာ98ဆိုပြီးတော့ညီကိုထပ်ထွက်တယ်နော်ညီကိုထွက်တယ်ဒီမှာ966ခွန်ဆိုပြီးတော့မနဲ့ညညီကိုထွက်တယ်ဒီပုံမှာ80ခွန်ဆိုပြီးထွက်တယ်နော်80ခွန်ဆိုပြီး3မြောင်မှာထပ်ထွက်တယ်ပြီးရင်8956ဆိုပြီးတော့ညီကိုထပ်ထွက်တယ်89အခွေရဲ့အောက်မှာ9ခွန်ဆိုပြီးထွက်တယ်နော်9ခွန်ဆိုပြီးထွက်တယ်ဒီမှာ89ဆိုပြီးတော့ညီကိုထွက်တယ်။ဟောဒီမှာ89ကိုရ99ဆိုပြီးထွက်တယ်။အဲ့မှာ9812ဆိုပြီးတော့ညီကိုထွက်တယ်။89ကိုရဟောဒီမှာ99ဆိုပြီးထွက်တယ်။အဲ့မှာဆက်ကြည့်ပြီနော်။ဒီမှာဒီမှာ3421ဆိုပြီးညီကိုထွက်တယ်ပေါ့နော်။3421ဆိုပြီးညီကိုထွက်တယ်။ဒီမှာ99ခွေရ9ခွန်ဆိုပြီးထွက်တယ်ဒီမှာ9832ဆိုပြီးတော့ကျွန်တော်ညီကိုထွက်တယ်99ခွေရ90ခွန်ဆိုပြီးထွက်တယ်ဒီမှာ5632ဆိုပြီးတော့ထွက်တယ်ညီကိုထွက်တယ်တပင်နှစ်ပင်မြောက်မှာ98ဆိုပြီး99ခွေထွက်တယ်เนาะ99ထွက်တယ်ပြီးတော့လို့ရှိရင်ကျွန်တော်ဒီဘက်မှာ3230ဆိုပြီးတော့ညီကိုထွက်တယ်တပင်2ပင်3ပင်4ပင်5ပင်မြောက်မှာ89ဆိုပြီး89ညီကိုထွက်တယ်နော်5ပင်သူက5ချိန်အတွင်းမှာထွက်တယ်ဆိုတော့အခုကျွန်တော်တို့က55နဲ့88ဆိုပြီးတော့ညီကိုထွက်ထွက်တယ်အဲ့တော့တပင်2ပင်3ပင်4ပင်5ပင်နောက်ဆုံးအများဆုံးကျွန်တော်ဒီတောက်ကြနေဒီပဲပေါ့နော်အမှ89အခွေဆိုပြီးတော့ရှိရနော်အဲ့ကျွန်တော်တစ်ချက်ရေးပြမယ်နော်ကျွန်တော် break ကကြတော့ကျွန်တော်ဒီ69လာပြီးွားလို့ရှင်ကျွန်တော်တို့အောက်မှာ light set ထားတာများသောအားဖြင့်ကတော့ဒီ6 break တွေလာတယ်ဗျဒီမှာဒီ69လာတော့ 6 break မလာတော့ဘူးဒါပေမဲ့ကျွန်တော်တို့လာမဲ့ break တွေကဒီမှာ break ကိုကျွန်တော် 6 break ကိုရေးထားတယ်ဗောနော်ပြီးရင်69ဘူးပါဒီတော့အဲ့မှာကျွန်တော်ဒီဘာကိုရေးထားလဲဆိုတော့ကျွန်တော်89 6 break 09 09ရှိမယ်ပြီးရင် 6 break 88ရှိမယ်88ရှိမယ်ပြီးသွားလို့ရှိရင်09ဆို4 break ပေါ့နော်အခုကလည်းပြန်တော့09ပြီးသွားလို့ရှိရင်08 09 19ပေါ့နော်ဒါတော့89ခွေပူပါပေါ့နော်ဒီနှစ်ခုက89ခွေပူပါဒါကိုကြိုက်တာတော့ကိုဦးစားပေးထူရတယ်ကျွန်တော်ဒီထဲမှာအကြိုက်ဆုံးကတော့89ပေါ့နော်89 6 break ကြိုက်တယ်89ကြိုက်တယ်ပြီးရောလို့ရှင်99ပေါ့နော်99လို့88ဆိုကိုကြိုက်ကြပြဒါပေမဲ့ကိုတိုက်တာကိုဘယ်လိုပြီးွားလို့ရှင်ကျွန်တော်တို့ဒီအရင်တစ်ခါတော့ကလည်းဒီဘက်မှာတော့လည်းဒီမှာလေအမှီလာမျိုးနှစ်နဲ့လေးနဲ့မှာကွာ9ဖြစ်သွားတယ်ကွာဟော
sorry ဟွာကုန်းအောင်ပြတဲ့ဒီနှစ်နှစ်လေးနဲ့အလဲနက်ခတ်ဖြစ်လို့ရှိရင်နက်ခတ်ပြတဲ့ဟာကိုခွေထိုးဆိုတဲ့အချိန်မှာ50ခွန်ဆိုပြီးဒီမှာ84ထွက်သွားရယ်လीအဲ့တော့ဒီလေးလုံးခွေအနေနဲ့ဆိုရင်နှစ်3 4ခုခွေရှိမှာเนาะနှစ်3 4ခုခွေဒီမှာအလဲမှာနက်ခတ်ပြနေတယ်ပေါ့နော်လေးလုံးခွေက3လုံးခွေလုံးလုံးကိုနော်လေးလုံးကိုထိုးမဲ့လူတွေတော့ကလေးလုံးကိုထိုးခြင်းလေဆိုလို့ရှင်ညတုံးဒီကိုဘူးပါဘောနော်အာကျွန်တော်လေးလုံးကိုရတော့ဒါဟိုမထိုးခိုင်းပါဘူးဒါအပွက်လည်းများတော့လေဒါပေမဲ့တကယ်လို့ရွေးထိုးခြင်းလေဆိုလို့ရှင်ဒီထဲကကျွန်တော်ပြတ်တော့ဥမာ24လိုဟာမျိုးပြီး39လိုဟာမျိုး24လိုဟာမျိုး39လိုဟာမျိုးပြီး3ခု9ခုလိုပါတော့ဟိုထဲမှာပါပြီးပါပြီပေါ့နော်2ခုလိုအဲဒါမျိုးလေးပေါ့အဓိကတော့ဒါ main ပေါ့နော်ဟော main ပေါ့အဲ့လိုပုံစံမျိုးတကယ်လို့ထိုးမယ်ဆိုလို့ကျရင်တော့လေးလုံးကိုရဒီဟာကြီးပဲရွေးထိုးလို့မရအောင်နော်ကျွန်တော်အကုန်လုံးထိုးပါမှာအဲ့မှာမှကျွန်တော်ကလေလေ39 33ဒါမျိုးတင်ထိုးမယ်ဆိုရင်ကြိုင်တင်ထိုးလို့ရအောင်ပြောထားတာเนาะဘရိတ်ကတော့6ဘရိတ်เนาะဘရိတ်ကတော့6ဘရိတ်ပြီးွားလို့ရှိရင်ကျွန်တော်ဒီအလဲညီကိုဖြစ်ရင်5ရက်တွင်4ဘရိတ်လဲလာဖို့ရှိရပေါ့เนาะအလဲညီကိုအခုကအလဲညီကိုဖြစ်ထားတယ်မှာဟောဒီ31ဆိုပြီးတော့အလဲညီကိုဖြစ်ထားတယ်တစ်ရက်2ရက်3ရက်4ရက်ဒီမှာ5ရက်မြောက်က4ဘရိတ်လာနိုင်တယ်ပေါ့เนาะအဲ့ဒီမှာ၄ဘိတ်စင်းနိုင်နေပါတော့ပါဝါဟောနက်ခတ်ပေါ့နော်ဟိုဒီ၃ရက်အတွင်းပါဝါတော့မဟုတ်နက်ခတ်က၃ရက်အတွင်းမှာလာဖို့ရှိတယ်နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမှာကတော့ shop power ကြားမယ်ဟိုင်လည်းမကြောက်ပြီးတော့ဟိုတော့ကြာနေမှာ power နဲ့ပိတ်သွားတယ်ဒီကြားလည်းကျွန်တော်ဒီမှာဒီညနေဘက်ကို၄ထိပ်စီကြားလို့ရှိရင်ဒီမှာတော့မထွက်တော့ဘူးဒီမှာမထွက်တော့ဘူးဆိုရင်ဒီမှာ၄ထိပ်စီကြား၁ရက်၂ရက်၃ရက်၄ရက်မှာ power ဆင်းလာတယ်เนาะညနေဘက်ကို၄ထိပ်စီကြားလို့ရှိရင်ကျွန်တော်တို့က power သုံးဖို့နက်ခတ်ဆင်းနေပေါ့เนาะဒီဘက်ထဲမှာအဲဒါကြောင့်မို့ power သုံးဖို့နက်ခတ်ကလည်း၃ရက်အတွင်းမှာလာဖို့ရှိတယ်ပေါ့เนาะအဲ့လာဖို့ရှိတယ်အခုကျွန်တော်ပြောတာအဓိကကတော့ main ကတော့ကျွန်တော်ဒီ169ခွေပေါ့နော်ဒီ169ခွေကိုကျွန်တော် main ကြိုက်တယ်တကယ်လို့တက်နိုင်လို့လေးလုံးခွေထိုးခြင်းပါတယ်ဆိုတော့လူတွေကတော့2-3-4ခွေထိုးခြင်းလဲထိုးလို့ရတယ်ပေါ့နော်ဒီအလဲညီကိုဖြစ်ထားတဲ့အတွက်5ရက်တည်းမှာ4ဘိတ်လာဖို့ရှိရယ်ဆိုတော့ကျွန်တော်ကဒီနေ့အဲ့မှာအခုမှ4ဘိတ်လာမယ်ဆိုလို့ကျွန်တော်တို့ကဒီတင်းနာပေါ့နော်တင်းနာအတွက်နင်းလာတော့ကိုကျွန်တော်ကဟိုဘာလို့ကြိုက်တယ်ဆိုတော့ဒီမှာ၄ဘိတ်လာဖို့ရှိတယ်ဆိုလို့ရှင်အဲမင်းရဒီကောင်ပဲနော်မင်းရဒီကောင်အဲကျွန်တော်ကတော့ဖြစ်စီချင်ဒီ169အခွေကိုအဓိကပဲနော်ဒီကောင်အဓိကဒီ main တင်ပြီးတော့ဒီ169အခွေကိုအဓိကထိုးစီချင်ဘယ်လိုလဲ169အခွေကကျွန်တော် light set ထားတာလဲ circle ကြော်လာကိုတုံးများအကုန်လုံးကလွတ်လို့အောင်ထားတယ်ပေါ့နော်ဒီကောင်အော်ဒီအခွေကိုကျွန်တော်ထိုးစီချင်တယ်တို့ဘူးမတိုင်ခင်တော့ကျွန်တော်ထွက်မယ်ထင်တာပေါ့နော်ပြီးတော့အရင်ရက်အရင်ဘက်ကလည်းကျွန်တော်တေချာအားမထက်အားကိုကျွန်တော်ကြားမိုက်လည်းမကောင်းအလုပ်တွေလည်းမအားတခြားအရင်နဲ့ရှုပ်နေတော့ဟိုဒီဘက်ကိုမလှည့်နိုင်တော့ဗျာဟိုကျွန်တော်ရှိရကစားတဲ့မိကြီးတွေကျွန်တော်တကယ်လည်းအားနာပါတယ်ကျွန်တော်သုံးမကြတာပေါ့နော်အခုဘက်ကိုတကယ်လို့ဟို169ခွေကိုအားကြောင့်ကျွန်တော်တိတိကျကျကိုတခြားအခွေတွေလည်းအများကြီးတရားမှကျွန်တော်စစ်ထုတ်ပြီးတော့မှဒီခွေကိုကျွန်တော်ရှာထားတခြားအခွေတွေလည်းရှိရတယ်မြင်ဒီဟာကိုကျွန်တော်အရန်ကြိုက်လို့ဆိုပြီးတီးတန်ကိုဆွဲထုတ်ပြီးတော့ရှာထားတာပေါ့နော်ဒါလည်းတော်တော်များများထွက်ထားရဲဆိုတော့အဲ့တော့ဒီဟာလေးကိုတော့အားထည့်ပြီးကစားစီချင်တယ်ပေါ့နော်ဒီကောင်လေးကိုဒီက main နေနေပေါ့နော်ကျန်တာတွေကတော့တကယ်လို့လေးလုံးခွေတန်းနိုင်တဲ့လူကတော့လိုက်ချင်တယ်လိုက်ပေါ့နော်ဒါကတော့တနင်္လာနေ့အတွက်တစ်ခွက်နှစ်ခွက်သုံးခွက်ကျန်ငါးခုတစ်ခွက်ပဲကျန်ပါတယ်ဟုတ်ကဲ့အဲ့ဒီတနင်္လာနေ့မနက်ညောင်၄ဘိတ်ကြိုက်တယ်ပေါ့နော်တကယ်လို့
ကိုဒီကျဲက leverage မချပြီဆိုတော့ဒီကျဲကကိုကြိုက်တဲ့ကလန်းတော့ဝက်ဆာနှစ်ဝက်ဆာရှိရဆိုတော့ထည့်ထိုးလို့ရတယ်နော်ကြိုက်တဲ့ကလန်းပေါ့နော်ဒီ66နဲ့40ကတော့အကျိုက်ဆုံးပဲ66 40 13အဲ့3ဘက်ကတော့ကြိုက်တယ်ကဲအားလုံးပဲဗျာဒီဘက်တော့အောင်မြင်ကြပါစေကျန်အရင်ဘက်ကကျွန်တော်ဟောတေချာဟိုကလန်းမတင်ပြဖြစ်တာတွေရောဂရုဒီဇိုင်းနဲ့တေချာမလုပ်ဖြစ်တာတွေရောဟိုကဲအားနာပါတယ်အားလုံးပဲတောင်းပါ